People's Stream ရဲ့တနေ့စာသတင်းတိုးထွားအစီအစဉ်မှာဒီကနေ့မေလ2ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံသားဝင်ကြီးမြန်မာတရုတ်နေဆက်ကိုရုတ်တရက်သွားရောက်တဲ့ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။တရုတ်နိုင်ငံသားဝင်ကြီးချင်ကန်ဟာဒီကနေ့မှမြန်မာတရုတ်နေဆက်ကိုသွားရောက်လိုက်ပြီးတော့နေဆက်တလျှောက်တည်ငြိမ်ရေးနဲ့နေဆက်ဖြတ်ကျော်ရာဇဝတ်မှုတွေကိုနှိမ်နှင်းမှုတောင်းဆိုလိုက်တယ်လို့ AP သတင်းဌာနကဖော်ပြပါဗျ။စစ်ကောင်စီကောင်းဆောင်နဲ့နေပြီးတော့မှမတွေ့ဆုံခင်နှစ်နိုင်ငံနေဆက်ကိုတရုတ်နိုင်ငံသားဝင်ကြီးချင်ကန်ကကနဦးသွားရောက်ခဲ့တာပါ။နေဆက်ခီအတွင်းမှာဒေသတရုတ်ကွန်မြူနတီပါတီဝင်တွေအစိုးရဝန်ထမ်းတွေနဲ့တရုတ်စစ်တပ်ရဲနဲ့အရဲသားအဖွဲ့အစည်းတွေကိုနေဆက်လုံခြုံမှုဆိုင်ရာကာကွယ်စနစ်အင်အားကောင်ရေးပူးပေါင်းဆောင်ရွက်ရမယ်လို့ချင်ကန်ကညွှန်ကြားသွားပါသေးတယ်။နေဆက်တည်ငြိမ်မှုကိုထိန်းသိမ်းရမှာနေဆက်ဖြတ်ကျော်ရာဇဝတ်မှုတွေကိုပြင်းပြင်းထန်ထန်နှိမ်နှင်းရမယ်လို့ဆိုပါရယ်။နေဆက်ဒေသရေးနဲ့ပတ်သက်ပြီးတော့မြန်မာနဲ့နှစ်နိုင်ငံဆက်ဆံရေးညှိနှိုင်းရမယ်လို့လည်းပြောကြားခဲ့တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ပါရယ်။တရုတ်နိုင်ငံသားရေးဝန်ကြီးဟာဒီခရီးစဉ်မတိုင်မီမှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာနဲ့တွေ့ဆုံခဲ့ပြီးတော့မြန်မာအရေးကိုဆွေးနွေးခဲ့ပါရယ်။ဒါအပြင်ဒီနေ့မေလ2ရက်မှာမြန်မာနိုင်ငံကိုလာရောက်ဖို့ရှိပြီးတော့စစ်ကောင်စီနဲ့တွေ့ဆုံဖို့ရှိရဲဆိုတဲ့သတင်းတွေလည်းထွက်နေတာပါဆက်လက်ပြီးတော့ KNU ရဲ့ဆယ်ဦးမြောက်ဥက္ကဋ္ဌဖြစ်လာသူဗဒိုစောကွယ်ထူဝင်းဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်ကရင်မျိုးသားစီယုံ KNU ရဲ့ဥက္ကဋ္ဌအသစ်ဖြစ်ရခင်ကဒီဥက္ကဋ္ဌတာဝန်ထမ်းဆောင်သူဗဒိုစောကွယ်ထူဝင်းရွေးချယ်တင်မြှောက်ခံရတယ်လို့ကရင်ဒေသရင်းသတင်းဌာနတွေကဖော်ပြပါတယ်KNU ရဲ့ခေါင်းဆောင်ပိုင်းကိုပြန်လည်ရွေးချယ်တဲ့ကွန်ဂရက်ကိုဧပြီလ24ရက်ကစတင်ကျင်းပပြီးတဲ့နောက်ခေါင်းဆောင်ပိုင်းအပြောင်းအလဲဖြစ်လာတာပါကွန်ဂရက်ကို KNU လက်ခံတပ်မှ9ခုကကိုယ်စားလှယ်100ကျော်ပါဝင်တက်ရောက်ပြီးတော့ကိုယ်စားလှယ်56ဦးဝင်ရောက်ရွေးခန့်ကြရတယ်လို့ Current Information Center KIC ကဖော်ပြပါရယ်လျှို့ဝှက်မဲ့ပေးစနစ်နဲ့မဲ့ပေးရွေးချယ်ကြတာလို့သိရပါရယ်ရခင် KNU ဥက္ကဋ္ဌစောမှုတူစေဖို့ဟာအသက်60ရှိပြီဖြစ်ပြီးတော့အသက်ရွယ်နဲ့ကျန်းမာရေးအရအနားယူသွားတာပါKNU ရဲ့ဆယ်ဦးမြောက်ဥက္ကဋ္ဌဖြစ်လာသူဗဒိုစောကွယ်ထွန်းဟာရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားဟောင်းဖြစ်တယ်လို့သိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မှာကိုဗစ်ကြောင့်2ဦးသေဆုံးတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ကိုဗစ်ကြောင့်ရန်ကုန်မှာပြီးခဲ့တဲ့ဧပြီလကုန်ပိုင်းတွင်လူနာ2ဦးသေဆုံးသွားတယ်လို့စစ်ကောင်စီရဲ့သတင်းဖော်ပြချက်အရသိရပါဗျ။သေဆုံးသွားသူတွေဟာလာတာမြို့နယ်နဲ့အရှိတကုံမြို့နယ်တွေကဖြစ်ပြီးတော့အသက်အရွယ်ကြားမနဲ့မိသူမိဘဖြစ်တယ်ဆိုတာကိုစစ်ကောင်စီကဖော်ပြမထားပါဘူး။ဧပြီလ29ရက်နေ့28ရက်တွေမှာကိုဗစ်ကြောင့်သေဆုံးသူဇက်တိုက်ရှိခဲ့တာပါ။ဧပြီလ29ရက်မှာကိုဗစ်ကူးစက်ခံရသူ89ဦးရှိပြီးတော့သေဆုံးသူ2ဦးရှိခဲ့ပါတယ်။နောက်နေ့ဧပြီလ28ရက်မှာကူးစက်လူနာ130မှာသေဆုံးသူ2ဦးထပ်ရှိခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာကိုဗစ်ကူးစက်ဖြစ်ပွားမှုဟာဧပြီလဇန်နဝါရီကစတင်ပြီးတော့ပြန်လည်မြင့်တက်လာတယ်လို့စစ်ကောင်စီကဆိုထားပါတယ်။NUG အစိုးရဇန်မာရီဝန်ကြီးဌာနကလည်းကိုဗစ်ဖြစ်ပွားမှုဟာအရှိတောင်အာရှဒေသမှာမြင့်တက်လာပြီးတော့သေဆုံးနှုန်းလည်းတက်လာလို့ပြည်သူတွေသတိပြုကြဖို့အသိပေးထားပါတယ်။မြန်မာနိုင်ငံမှာစစ်တာနာသိမ်းပြီးတဲ့နောက်ကိုဗစ်တတိယလိုင်းမှာသေဆုံးသူအများပြားရှိခဲ့ပြီးတော့စစ်ကောင်စီကကိန်းဂဏန်းအတိအကျမထုတ်ပြန်ပေးခဲ့ပါဘူး။တတိယလိုင်းကာလအတွင်းမှာကိုဗစ်ကြောင့်သေဆုံးသူနေ့စဉ်ရှိနေလို့ရန်ကုန်မြို့ကတုတ်တန်တွေမှာရုပ်လောင်းတွေမိသားစုကိုတန်းစီစောင့်ဆိုင်းရတဲ့အခြေအနေအထိဆိုးရွားခဲ့တာပါ။နောက်ဆုံးသတင်းတပုံအနေနဲ့ထိုင်းမြန်မာချစ်ကြည်ရတာပေါ်မှာမြန်မာအမျိုးသမီးကြီးလဲကြသေးဆုံးနေဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။မြန်မာနိုင်ငံတာချီလိတ်မြို့နယ်ထိုင်းဘတ်ချမ်းမဲဆိုင်မြို့ကိုဆက်သွယ်ထားတဲ့ချစ်ကြည်ရတာပေါ်မှာမြန်မာနိုင်ငံသူအမျိုးသမီးကြီးတူဒီကနေ့မနက်ပိုင်းကလဲကြသေးဆုံးမှုဖြစ်ပွားခဲ့ပါတယ်။မနက်9နာရီခန့်ကတာချီလိတ်မြို့မှာနေတဲ့အသက်58နှစ်အရွယ်ဒေါ်ခင်မာကြီးဟာမဲဆိုင်ဘက်ကိုအသွားတရားပေါ်မှာလဲကြသွားတာပါ။အဲဒီနောက်တာချီလိတ်စေယုံကိုပို့ဆောင်ပေးခဲ့ပေမဲ့ဆုံးမသွားတာလို့သိရပါတယ်။လမ်းလျှောက်နေရုတ်တရက်မူးလဲသွားပြီးတော့သတိမေသွားကတွေးတို့ယောဂခန်းနဲ့ဆုံးမသွားတာလို့ဥလောင်မူတာချီလေးလူမှုကွန်ရီအတင်းကဖော်ပြပါဗျ People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ဖြစ်ပါတယ်ရှင်